ယခုဇန်နဝါရီလအတွင်းတရက်တည်းမှာငလျင်2ချိန်လှုပ်ခတ်ခဲ့တဲ့ဖြစ်စဉ်3ချိန်ဖြစ်ပေါ်ခဲ့ပြီးဇန်နဝါရီလ12ရက်နေ့ကလည်းတရက်တည်းမှာမြေငလျင်8ချိန်လှုပ်ခတ်ခဲ့တယ်လို့မိုးလေဝသနဲ့ဇရဗေလဦးစီးဌာနမြေငလျင်ဌာနခွဲရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ13ရက်နေ့ကနေ့လယ်ပိုင်းနဲ့ညပိုင်းတွေမှာငလျင်လှုပ်ခတ်မှုတွေရှိခဲ့တာဖြစ်ပါတယ်။2018ခုနှစ်ဇန်နဝါရီလ13ရက်နေ့မှာမြန်မာစံတော်ချိန်14နာရီ49မိနစ်52စက္ကန့်အချိန်ကကဘာအေးငလျင်စက္ကန့်ရဲ့အနောက်မြောက်ဘက်73မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်ထန်းနမဲမြို့ရဲ့အရှိတောင်ဘက်2မိုင်ခန့်အကွာကိုဗဟိုပြုကအင်အား Radar Scale 3.9 အဆင့်ရှိတဲ့အင်အားအနည်းငယ်ရှိတဲ့မြေငလျင်တစ်ခုလှုပ်ရှားသွားခဲ့ပါတယ်။အဲ့လိုလှုပ်ခတ်ခဲ့ပြီးနောက်မြန်မာစံတော်ချိန်20နာရီ21မိနစ်25စက္ကန့်အချိန်အရောက်မှာတော့ကဘာအေးမြေငလျင်စက္ကန့်ကနေမြောက်ဘက်108မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်ချူးမြို့ရဲ့အနောက်တောင်ဘက်16မိုင်ခန့်အကွာကိုဗဟိုပြုကအင်အား Radar Scale 4.3 အဆင့်ရှိတဲ့အင်အားအနည်းငယ်ရှိတဲ့မြေငလျင်တစ်ခုထပ်မံလှုပ်ရှားသွားခဲ့ပါတယ်။ဒါဟာယခုလအတွင်းတရက်တည်းမြေငလျင်ဇဒိုက်လှုပ်ခတ်မှုဖြစ်စဉ်ရဲ့3ချိန်မြောက်လည်းဖြစ်ပြီးဒီလိုတရက်တည်းမြေငလျင်ဇဒိုက်လှုပ်ခတ်မှုဖြစ်စဉ်တွေဟာဇန်နဝါရီလ13ရက်ဇန်နဝါရီလ9ရက်နဲ့ဇန်နဝါရီလ2ရက်နေ့တွေမှာဖြစ်ပေါ်ခဲ့တာလည်းဖြစ်ပါတယ်။ထူးခြားတဲ့ငလျင်လှုပ်ခတ်မှုဖြစ်စဉ်ကတော့ဇန်နဝါရီလ12ရက်နေ့တရက်ထဲမှာမြေငလျင်4ချိန်နဲ့နောက်ဆက်တွဲငလျင်4ချိန်စုစုပေါင်း8ချိန်လှုပ်ခတ်ခဲ့တာဖြစ်ပါတယ်။ဇန်နဝါရီလ1ရက်နေ့ကနေဇန်နဝါရီ13ရက်နေ့အထိမြေငလျင်လှုပ်ခတ်ခဲ့တဲ့ငလျင်တွေထဲမှာဇန်နဝါရီလ12ရက်နေ့မြန်မာစံတော်ချိန်12နာရီ56မိနစ်23စက္ကန့်အချိန်မှာလှုပ်ခတ်ခဲ့တဲ့မြေငလျင်ဟာအင်အား Radar Scale 6.0 ရှိရာကြောင့်အင်အားအကြီးဆုံးဖြစ်ခဲ့ပါတယ်။